เยมาซันโรจังจาบรีน sure yes ี่มะเนตตนายียาศิซีนรวยย่ะกบาร์ตวานโควโรนาไวรัสคูเซตตู9000จอเนเตซงตู4500จอฉิบ huh> ีอเมริกันပြည်တော်စုမှာတော့คูเซตตู2000จอเนเตซงตู6500ฉิบะပါဘီခင်ဗျာအများဆုံးကူးစက်နေတဲ့နယူးယောက်ပြည်နယ်မှာဖြစ်ပွားသူ13000จอเตซงตู2000ກັນရှိပါဘီနယူးယောက်မြို့တော့တခုတည်းမှာပဲเตซงตู1000จอပါတယ်ခင်ဗျာနယူးယောက်ပြည်နယ်အုပ်စုရေးမှုက တို့ရပည်နယ်ရဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုဟာအခုအေဘီလကုန်မှာအမြင့်မားဆုံးကာလကိုရောက်မယ်လို့တွက်ချက်ခန့်မှန်းကြမနေ့ကကြေညာပါတယ်ဒီတော့တွင်ဗြိတိန်အစိုးရကကိုရိုနာဗိုင်းရပ်စ်ပိုးရှိမှရှိဆစ်ဆဲမှုတွေကိုအချိန်မြင့်လှုပ်ဆောင်မယ်လို့မနေ့ကပြောပါတယ်ဗြိတိန်နိုင်ငံရဲ့ဆစ်ဆဲမှုနှုန်းနှေးကွေးတယ်လို့ဝေဖန်ခံနေရပါတယ်ခင်ဗျာလက်ရှိမှာတနေ့ကိုဆစ်ဆဲမှု12000ကျော်ပဲပြုတ်လို့နိုင်ပါတယ်ဆစ်ဆဲရမှာသုံးဆွဲရတဲ့ဓာတ်ဥပစ္စည်းမလုံလောက်ဘူးလို့အစိုးရအရာရှိတွေကပြောပါတယ် ဂျာမနီနိုင်ငံမှာတော့တပတ်ကိုလူ၅သိန်းဆစ်ဆေပေးနေတယ်လို့သိရပါတယ်။ကမ္ဘာကျော်ဝင်းဘယ်တန်တင်းနစ်ပြိုင်ပွဲကိုအခုနှစ်ကျင်းပတော့မှာမဟုတ်ဘူးလို့ All England Club ကပို့ခုနေမနေ့ကကြေညာလိုက်ပါတယ်။ဒါဟာဝင်းဘယ်တန်ပြိုင်ပွဲကိုဒုတိယကမ္ဘာ့ဆစ်နောက်ပိုင်းပထမဆုံးအကြိမ်ဖျက်သိမ်းခြင်းမှာပဲခင်ဗျာ။ဒီပြိုင်ပွဲကိုမူလကလန်ဒန်မြို့မှာလာမယ့်ဇွန်လကျင်းပဖို့စီစဉ်ထားခဲ့တာဖြစ်ပါတယ်။အီတလီနိုင်ငံမှာမနေ့ကတေဆုံးသူ928ဦးတိုးလို့ ซูซูบังเตีซงดู13,100จ่อตัวบาบีกูเซ่ผิดปั๊วณีดูอูยิกา30,000จ่อชีบาได้ครับเนี่ยสเปนနိုင်ငံမှာတော့တရရဲ့အတွင်းလူ664ဦးเตีซงလို့ซูซูบังเตีซงดู6,000จ่อပြီဖြစ်ပါတယ်ဂျာမနီနိုင်ငံမှာတော့ဖြစ်ပွားณีดู9,300จ่อနဲ့เตีซงดู600จ่อတော့ပါဘီ ኡ ယောဘတ်တိုက်တစ်ခုလုံးမှာเตีซงดูซูซูบัง3,000จ่อပြီဖြစ်ပါတယ်ခင်ဗျာ ဒီတော့အတွင်းကျူပါအစိုးရကလာမဲ့မီဒီအလုံတမနေချိတက်ပွဲအခမ်းအနားကိုဒီနှစ်ကျင်းပတော့မှာမဟုတ်ဘူးလို့မနေ့ကကြေညာလိုက်ပါတယ်။အဲ့ဒီမီဒီချိတက်ပွဲဟာဟာဗနာမြို့ကတော်လိုင်းရေးရင်းမှာနှစ်စဉ်ကျင်းပတဲ့အထင်ကရအခမ်းအနားဖြစ်ပါတယ်။ရုရှားအစိုးရကကိုရိုနာဗိုင်းရပ်စ်တိုက်ဖျက်ရင်းနဲ့ထိခိုက်မှုကူစားရေးအတွက်အမေရိကန်ဒေါ်လာ18ဘီလီယံ30ဆွဲမှာဖြစ်ကြောင်းမနေ့ကကြေညာပါတယ်။ရုရှားနိုင်ငံမှာအကူအညီဖြစ်ပွားသူ2800ခန်းနဲ့ เทศมนตรี24อุชีพบาระอกูตองซွဲแมงวยหาซีบวัยလုပ်ငန်းတွေနဲ့စည်ယံသားတွေကိုထောက်ပံ့မှုဖြစ်တယ်လို့ဆိုပါတယ်ဒါအပြင်ကိုရိုနာဗိုင်းရပ်စ်ကကွယ်ဆေးကိုလာမဲ့ဂျွန်လမှာစတင်စမ်းသပ်မယ်လို့ရုရှားအစိုးရကမနေ့ကပြောပါတယ်ခင်ဗျာဒီတော့တွေ့မှာပဲ WHO ကပါကျန်းမာရေးအဖွဲ့ညွှန်ကြားရေးမှူးချုပ်ဂေဘရိုက်စစ်ကကိုရိုနာဗိုင်းရပ်စ်ခါကမ္ဘာတစ်ခုလုံးကိုမြန်မြန်ဆန်ဆန်ကူးစက်နေပြီလို့သူအလွန်စိုးရိမ်ပူပန်ကြောင်းမနေ့ကထုတ်ဖော်ပြောဆိုပါတယ် ပါကစ so ္စတန်အဆိုရကအင်မြန်မထွက်ရအမိတ်ကိုနောက်ထပ်နှစ်ပတ်တိုးလိုက်ကြောင်းမနေ့ကကြေညာပါတယ်။အခုချိန်ထိပါကစ္စတန်နိုင်ငံမှာဖြစ်ပွားသူ2100ကျော်နဲ့သေဆုံးသူ26ဦးရှိပါ रे ခင်ဗျာ။ဒီတော့အတွက်မှာပဲအိန္ဒိယအဆိုရကနယူးဒေလီမြို့ကဘလီတစ်ခုမှာဆွနေမူးစလင်တွေဆူဝဲပြုတ်တဲ့ဘာသာရေးအခမ်းအနားကိုပိတ်ဆို့လိုက်ပြီးအတွေ့မှာရှိနေလူ2300ကျော်ကိုမနေ့ကစတင်က36နာရီကြာခေါ်ထုတ်ခဲ့ပါ रे ။အဲ့ဒီလူတွေကိုတိတန့်စောင့်ကြည့်ရေးစခန်းတွေပို့လိုက်ပြီး coronavirus ကူးစက်မှုလက္ခဏာတွေ့ရသူတွေကိုတော့ဆေးရုံတင်ကုသပေးနေတယ်လို့ဆိုပါတယ်အိန္ဒိယနိုင်ငံမှာကူးစက်သူ1400နဲ့သေဆုံးသူ35ဦးရှိပါပြီခင်ဗျာထိုင်းအစိုးရကအစာအာဟာရတွေအိန္ဒိယရောက်ပို့ဆောင်နေတဲ့လုပ်ငန်းရှင်တွေအနေနဲ့ပို့ဆောင်ကအလွန်အမင်းတောက်ခမ်းနေတာတွေကိုအရေးယူတော့မယ်လို့မနေ့ကကြေညာပါတယ်စားသောက်ဆိုင်တွေကုန်တိုက်ကြီးတွေပိတ်ထားတဲ့အတွေ့အစာအာဟာရလိုက်လံပို့ဆောင်တဲ့လုပ်ငန်းတွင့်ကျနေရမှာပို့ဆောင်ကအဖြစ် အစားအစာတွေရဲ့40%အထိတောင်းခံနေတာတွေရှိတယ်လို့သိရပါတယ်ခင်ဗျာ။